ကောဇာတကရထောင်းတရားခုနှစ်ဆက်တခုနှစ်တောင်းတကူလာဆန်းဆောင်ရယံကုန်တိုင်းရှိပြည်သားမြို့နယ်အမှတ်ရှိရကလုံးဆိုင်ရာဘလုံးဆန်းလူတင်းတော့မှတ်တော့ဘလုံးဆန်းဆောင်တော်နှင့်ရှိပြည်သားဆန်းဆောင်တော်ခြေဆက်ချလူနန်းသည့်ဓမ္မပူဇာဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောချမ်းသာစွာအိစေရခြင်းအကြောင်းတရားဤသနာတော်ဒီကနေ့ညတော်သဘင်ခန္ဓာကိုရှေဖို့တော်သခင်ရှင်တော်ပြားဖျားဤမဟာကရုဏာကုံကိုအာရ
Sadinaya. Yoga Bagodi, he be a bame, and Galangarondo, Dido Garali. Kirangado, Loka, Hidaya, Nato, Namo, Mahagaruni, Gada, Dada. Yona, Towini, Yamjaza, Dadawai. Chana, Si, Bandula, Donda, Gumbong, Kadabi. Nata minya jinshinom ya payari. Kabangodi hibi grigava ye dwe de chadubye nole. Abe miya ye dwe dainda pobya jenga maswanai malo. Kalali adinche dainigava shijalo kanapato. Noga hidaya dada loga I ajoziva anonga. Adi dogara niyo sante chile inga. Midaji madami dhanenda dhazani sunye nyihu. Chaditha vayanga dhe asu nunkaya na murogo. Kronto piyapsi yanji danju go atudo muyadi psivi. Kiran le chimye lo adet saun le ye nalo saivan kuro ibe manyendo. Kadabhava dana jayphamya swa yautam bhukaya shalibhi. Mahakaruni gadadada vamya yavaita gedu tana chikhi. Mahakaru na shim chito mudo. Tadana tada viniyamya swa tadvai. Chanda si pandola daunda kumbhau khadabhi. Nata minya tushino mya phaya a. Namo yudhi pyaumpyo mangoliyo vi karo yuju shikho jindi adhuve vedu sinze madhu shibhazi dhati. Chanda swa isaya jene. Loka Luri Pyoni Jare Chanda Swa Isaya Jin Surane. Puram Yaswa Hojara Mugare Chanda Swa Isaya Jin. Di Isaya Jin Namyuha. Chanda Do Shudang Amin Miyashi Dapshin. Chanda Do Yiwe Chanya Shiliya. Nibare. Loka Luri Pyoni Re Chanda Swa Isaya Jinha. Velu Deve Shibiro. Puram Yaswa Solu Re Chanda Swa Isaya Jin Sura. Velu Deve Shidane Sura. Tikininya Shinlin Biro Obyo Jaya. Loka Luri Ha. Nihitha Ine Pate Biro Chanda Dukha Ho. Lulaja. Sai Dao Dhani Pate Biro Le Chanda Dukha. Lulaja Re. Lulaja Maro. Lulay Lulay Ha. Chanya Dada Isaya Muha. Luri Ma. Nyinyin Chanya Ne Chanya Dada Isaya Muha. Ime Dhamma Dhammu Shire Lu Pyo Amma.
ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတဲ့ချမ်းသာစွာအိစရာခြင်းအဓိပ္ပာယ်ကအလွန်လေးနက်မှုရှိတယ်ဆိုတာကိုဟဋ္ဌကတုတ်တံကိုလေးလာကြည့်ခြင်းဖြင့်သိရှိနိုင်ကြပါတယ်။ချမ်းသာစွာအိစရာခြင်းအဓိပ္ပာယ်ကိုဟဋ္ဌကတုတ်တံမှာမြတ်စွာဘုရားကရှင်းလင်းဟောကြားထားတာဖြစ်ပါ ငုတ်တရနိဂေမှာဟဋ္ဌကတုံးဆိုတာပါရှိတယ်တခါတော့ကမြတ်စွာဘုရားသခင်ကိုရောမြတ်အာလဝီပြည်အနီးနားကနွားအုပ်ကြီးဖြတ်တန်းသွားလာတဲ့တောထန်းတနေရာသိန်းတပါဝနလို့ခေါ်တဲ့ရင်းလိုက်တော်ထဲမှာရှိတဲ့ အရွက်ကျဲကျဲနဲ့ရှိတဲ့ရင်းလိုက်ပင်ကြီးတပင်ရဲ့အောက်မှာရှင်တော်ဘုရားဟာနားနေခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကရာသီဥတုကလည်းအမတန်အေးမြတဲ့ဆောင်းရာသီဖြစ်တယ်။ဆောင်းရာသီဖြစ်တော့ရင်းလိုက်ပင်ကအရွက်တွေဟာလည်းပဲကျွေတဲ့အရွက်ကကျွေးလာတော့ အပေါ်မှာကြည့်လိုက်ရရင်ကျိုးလို့ကျဲတဲ့အနေအထားမျိုးရှိတယ်။မြတ်စွာဘုရားသရဉ်သုံးတဲ့တစ်ပင်ပတ်ဝန်းကျင်မှာလည်းပဲဖြတ်တန်းသွားလာထားတဲ့နွားအုပ်တွေရဲ့ခြေရာတွေကအနှံ့အပြားဖြစ်လို့ရေပေါ်မှာနွားခြေရာကနေထွက်လာတဲ့ သူ့တဲ့ဖွယ်ဖြစ်နေတဲ့မာကျောလာတဲ့မြေတွေကလည်းပဲအပေါ်မှာဆုံဆုံချွန်ချွန်နေတက်နေတော့ထိုရင်နိုင်ပင်အောက်ရောက်အောင်လမ်းလျှောက်ဖို့ဆိုတာခရင်နဲ့အနေထားမှာရှိတယ်ပေါ့နွားခွာရာကြားကထွက်တဲ့မားနေတဲ့မြေကိုနွားခွာရာဇူးလို့ဒီလိုခေါ်တယ် သူကဲ့သို့ခြုံပြီးတော့နေတယ်အဲ့ဒီပုံမှာလမ်းလျှောက်ဖို့ဆိုတာမြေတွေကအလွန်မာတဲ့အတွက်ကြောင့်ဖဏမပါပဲလမ်းလျှောက်မယ်ဆိုလို့ရှိရင်အမတန်လျှောက်ရခက်တဲ့အနေအထားပေါ့မြတ်စွာဘုရားသခင်ကိုရောမြတ်ကလည်းအရွက်ကျိုးတို့ခြေတွေရှိတဲ့ရင်းနှိုက်ပင်ကြီးရဲ့အောက်မှာမြက်ကလေးတွေခင်းပြီးတော့ ရပ်ဖြာလေးပေါ်မှာထိုင်နေတာတပါးတဲ့အာလူဝီပြည်နားမှာအဲ့ဒီလိုသတင်းသုံးနေတဲ့အချိန်နန်းနေစောစောအာလူဝီမြို့ထဲကနေထွက်ပြီးတော့ရင်းနှိုက်တော်ဘက်ကိုကျမကြီးအတွက်လမ်းလျှောက်ကြတောတန်းကိုဖြတ်တန်းပြီးတော့လမ်းလျှောက်လာတဲ့ထဲမှာ ဟဋ္ဌကအာလဝကဆိုတဲ့မင်းသားတဦးလဲပါလာတယ်ပေါ့အေးဟဋ္ဌကအာလဝကမင်းသားဆိုတာဒီနေရာမှာဘယ်သူလဲလို့ဆိုလို့ရှိရင်အလုံးကြောက်ကြတဲ့ဇာလန်တစ်ခုပါအာလူဝီပြည်ကြီးရဲ့အနီးနားမှာတောတန်းတနေရာကညောင်ပင်ကြီးအုပ်အုပ်ဆိုင်ဆိုင်ရှိတယ် အဲ့ဒီညောင်ပင်ကြီးအနီးပါးမှာအာလာဝကဘီလူကြီးရဲ့ဘိမှန်ရှိတယ်ပြောတယ်သူတို့လူတွေမြင်ရတာတော့ညောင်ပင်ကြီးပဲမြင်ရတယ်အာလာဝကဘီလူကြီးရဲ့ဘိမှန်ကိုမမြင်ရဘူးအာလာဝကဘီလူကြီးကညောင်ပင်အောင်ဝင်ရောက်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကိုသူကအပိုင်စားရထားတယ် ဒါကြောင့်ညောင်မင်းအောင်ဝင်လာလို့ရှိရင်တော့သူ့အစာဖြစ်ကြရတာများတယ်ပေါ့ဖြစ်ရပုံကတော့တနေ့မှာအာလူဝီပြင်းကြီးကအချမ်းရံနေနဲ့တောကစားထွက်တာတောကစားထွက်တဲ့အခါမှာသမင်းနှကောင်တွေးတော့ကိုစီဝင်ချပြီးတော့ဝန်တာရေ ကိုစည်းနဲ့ကိုတာဝန်ပေးထားပြီးတော့ထိုးသမင်းကိုအမိဖမ်းဖို့အတွက်
wayan thaja de. Eri lo wayan thabi ro tume ho chaude kama. Ame ta angkem baare tume nga. Bebe ka thaya me sura chilai de kaja ro. Pinyin ji be ka nene lu o nene ra mi no. Pinyin ji be ka thay po chuda. Eri lo chuda bi ro tume nga thay pi doare po. Pinyin tawon jare apainga nebi tume nga lo doare. Tawe miyamari piyo ni jara shwe tume be ka thay minyi ta ka thay sura. Eri lo lo doare kaja ro. Pinyin ji ka. Manari tella in Makanai Ubo Amyaga Nibiro, Tayoma, Makanai Nidreja, Jake Pyong Pyong Yama, Makanai Nidreja. Do ye, yes, on the Divala, Sonja Vio, the main beer and Nagani lighter. No, so not the main they have Jina and their baby, but Jina and their change at all. Let's send me to Kanyara, oh, Eri Chema, Pienia. Tamengo Japan Dapsha Yubiro. The Gero Tamina Sajan Lura Mohu, a pure bar no jar. Eri Tamengo Pine Biro, Tan Lager, did the men do yaw panai ne sure, sign the digo, Pyajan Lut. Tamengo Tan Yuga Biro, Momo Bamane. Konaga Yamini Auma Chabi Kana Nanira Dikama Pinia Anni Jona Alaga Vilugi at Binete Yaldaro Alaga Vilugi at Navy Pinni Yuku Panlai Debo Panlai Do Pinia Jola Biro Dugu Masawa Ne Tami nāve sāvā lū sū pyaurā. Ālāvākā bīlūjī gā jērē rē. Pienjī kūrāi lē tūpē sīvē rē. Tami njī ālē tūpē sīvē. Ngā pēsī nē ngā u āyāngvē mālāu nē pū. Tami lē ngā pāi nāve, mē lē ngā pāi nāve. Sūrā pienjī ā kācchau nē. Tū ā pyaurē. Ngā tāmā pōkū mōkū hārī ālūvī pījī u pāi nē pāyē. Now was I am in the Tanibe Sayame. Now would Lunai may say, Ming and Nizen and Yat, Tanil, Ludio, Tame own a poopy man. Suro Alaga Vilugia, since I be a lekane in Dubiora Hode. Nizen and Yat, Pemi Mamma Makaya, when a Luda Sani Ame so imposing did. Dodo. This are Diame, this are so kind. Mema, this are Luma Gadi. Minsura, this are Shia. Jota and Jota, dying lower above. Vinya, this are so rare, this is Nemya. Do Nando Ani Biro, do Simon Kangwe beat it. Tame, oh, you are not a Lugo, Sapang, wait, be like. Eri lo sabai ngwe, tani wo deyao mama bose biro be me lo tuga ama khan lai. Again ye, ma be nain de ne solution tu go rai bhalu ye asam shaya. O, di lo thara. Eri lo di sa bhyu gaya ra sara, alavga bilu ye lo lai. Alavga bilu sara, eri chayno ga, phayadi ya tanga wo machi nyo de re. Makes up Luigi Bob. Every time I'm done, you're there. And a little bit easier, Queen Yi. Jan idea, Kajaro, me and you would look like Nano Pian Yaude, Kajaro. A magic in there, see we call you, do it. Me and you got to look and get a case out of Ku, Piopia. Jinashi, Magidia, Sendaja, Shimini. Tani te yau te yau bu me sura ni yama ye akanta ko shiye la alu su. Ha, piyanji ka piyore nga ye akanta ma piyo ken bi gu lu su. Ta piyanji ye miliyo cho cho mu ta kuwe. Ye akanta che ma bhega di dwa jau. Tu atata lo bhe ni yame adewe pshetwa le. Era ne
ထောင်ထဲကလူတွေထုတ်ထုတ်ပြီးတော့တနေ့တရောက်တနေ့တရောက်အလောက်ကဘီလူကြီးစီပုတ်ပေးနေတယ်ထောင်ထဲကလူတွေလည်းကုန်ရောကုန်တဲ့အခါတိုင်းပြည်မှာရှိတဲ့လူတွေတိတ်တဆိတ်လမ်းမှာညထွက်တဲ့ပုံကိုယ်တွေဖမ်းဘလူကြီးစီသွားခိုင်းအဲ့ဒီလူနဲ့လှုပ်လာလိုက်တာနောက်ဆုံးဘယင်းကြီးကဖမ်းပြီးတော့လူစားဘလူစားကျွေးနေတယ်ဆိုတဲ့သတင်းကြောင့်လူတွေဟာအိပ်ပြင်မထွက်ရဲလောက်အောင်ကြောက်လန့်နေကြ နောက်ဆုံးတော့လူရှာမရတဲ့အခါကျတော့ဘယ်လိုလုပ်ရအောင်လဲဆိုဘယင်းနန်းတော်မှာအဲ့ဒီနေ့မှာမွေးဖွားလာတဲ့ဘယင်းသားတော်ကလေးကိုပဲပေးရတော့မယ်လောကလူတွေဟာကိုယ့်ကိုယ်ကိုအချက်ဆုံးပဲသားတွေတပည့်တွေကိုမိဘတွေကချစ်တယ်ဆိုတာကိုယ့်ကိုယ်ကိုယ်သဘောကျကိုယ့်ရဲ့စိတ်ထဲမှာသားသမီးလေးကိုမြင်နေရလို့ချီးနူးနေလို့ချစ်တာတကယ်တော့လူတွေဆိုတာကိုယ့်ကိုယ်ကိုအချက်ဆုံးပဲ အဲ့တော့ကြောင့်မို့လို့မိမိကိုယ်ကိုကာကွယ်တဲ့အနေနဲ့သားတော်ကလေးကိုပဲဘလူးစာဖြစ်ကျွေးဖို့ရန်ပို့ခိုင်းလိုက်ရတယ်အဲ့ဒီနေ့ဒီအာလောကီဘယင်းကြီးရဲ့သားတော်လေးဟာတကယ်ပါရမီရှင်ကလေးပဲတာမန်ပုဂ္ဂိုလ်မဟုတ်ဘူးပါရမီကုသိုလ်တွေစီးပွားကလေးထူးခြားတဲ့မင်းသားလေးဖြစ်တော့ မြတ်စွာဘုရားသခင်ကိုရောမြတ်ကအဲ့ဒီနေ့တရက်ကြိုပြီးတော့အာလဝကဘီလူကြီးရဲ့ဘုံမိတ်မှန်ကိုရောက်ရှိနေတာအဲ့ဒီအချိန်မှာအာလဝကဘီလူကြီးကသူ့ရဲ့ဘုံမိတ်မှန်ထဲမှာမရှိဘူးအစည်းအဝေးသွားနေတယ်ပြန်လာတဲ့အခါမြတ်စွာဘုရားနဲ့ဘုံမိတ်မှန်နဲ့ရောက်နေတာမြင်တဲ့အခါစိတ်တွေတအားဆိုးတယ်ပေါ့အဲ့လိုစိတ်တွေစားဆိုးလို့တ냐လုံးဘုရားကိုလက်နဲ့မျိုးမျိုးနဲ့ ထွက်သွားအောင်ဒုက္ခရောက်အောင်တိုက်ခိုက်မောင်းထုတ်တာမြတ်စွာဘုရားကိုလုံးဝအန္တရာယ်မပြုနိုင်ဘူးအဲ့ဒီလိုမြတ်စွာဘုရားကိုတောင်းမောင်းထုတ်လာရအောင်သူ့စိတ်ကအမတန်မှချမ်းသာနေအဲ့ဒီလိုချမ်းတဲ့အာလဝကဘီလူကြီးကိုမြတ်စွာဘုရားသခင်ကိုရောမြတ်ကလိမ္မာရင်ကျင်းအောင်နီးစနစ်တွေကိုအသုံးချပြီးတော့ဆုံးမတော်မူခဲ့တယ် နောက်ဆုံးမှာအာလဝကဘီလူကြီးကသူ့လက်နဲ့ရှိသမျှတွေအသုံးချလို့ဘာမှအစွမ်းမရတဲ့အခါကျတော့ဘာလုပ်လဲဆိုရင်အရှင်ဂေါရမသူများခွင့်မပြုတဲ့အိမ်ထဲမှာကျူးကျူးကြော်ကြော်ဝင်ရောက်နေတာအခုပဲထွက်သွားလိုက်ပါဆိုတော့မြတ်စွာဘုရားကဒီလိုကြမ်းတမ်းတဲ့ပုဂ္ဂိုလ်တယောက်ကိုစိတ်ဓာတ်နူးညံ့သွားအောင်ဤစနစ်ကိုအသုံးပြုတဲ့အနေနဲ့သူ့စကားကိုနားထောင်တဲ့အနေထား သူ့စကားကိုနားထောင်တဲ့အနေထားသူ့ကိုဆန့်ကျင်မယ်မလို့ဘူးအေးမင်းကမနေစေခြင်းဘူးဆိုရင်သွားတာပေါ့ဆိုဖခင်ကထားတယ်။အော်သူ့စိတ်ထဲမှာဘလို့ထင်တော့တညာလုံးကထွက်သွားအောင်ကြိုးစားလဲရတာအမျိုးမျိုးကြိုးစားတာမရဘူးပေါ့အခုကျတော့လေပြောလို့ဆိုလို့လွယ်သားပဲမနေနဲ့သွားဆိုထသွားတာပဲဆိုတော့အဲ့တော့ငါပြောတဲ့အတိုင်းလှုပ်တာဟုတ်မဟုတ်သိရအောင်လို့ရှင်ဂေါရမပြောင်းဝင်ခဲ့ပါအောင်ဆိုတော့ မင်းကဝင်စေခြင်းဝင်ခဲ့တာပေါ့ဆိုမြတ်စွာဘုရားကပြောင်းဝင်လာနောက်တစ်ခါထွက်သွားပါအောင်ဆိုထွက်သွားလိုက်တယ်ဝင်လာခဲ့ပါအောင်ဆိုဝင်လာဘာဖြစ်လို့မြတ်စွာဘုရားကဘလူးခိုင်းတာတွေလုပ်နေရတယ်လဲလို့ဆိုအင်မတန်စိတ်ကျန်းတဲ့ဘလူးကြီးဟာစိတ်ဓာတ်ကလေးနူးညံ့သွားအောင်လိုက်လျောစွာကြင်ကြံကြုတ်ကုတ်အားထုတ်တာဒီနီးစနစ်ကလေးတွေက တကယ်မှန်ကန်တဲ့နီးစနစ်ကလေးတွေပဲသိကျန်းတဲ့ပုဂ္ဂိုလ်တွေစိတ်ဓာတ်နူးညံ့သွားအောင်လုပ်တဲ့နေရာမှာသူတို့နဲ့နိုင်လျောညီတွေဆန့်ကျင်ဘက်မလုပ်ဘဲနဲ့သူတို့နဲ့နိုင်လျောညီတွေနေတာထိုင်တာဟာလည်းပဲကျန်းတဲ့ပုဂ္ဂိုလ်တယောက်ကိုနူးညံ့သွားစေတယ်အေးနောက်ကြတော့ကျန်းတဲ့ပုဂ္ဂိုလ်ဆိုရင်ကျန်းတဲ့စိတ်ကိုသိပြီးတော့မစွန့်နိုင်ဘူး အတော်သင့်နူးညံ့သွားတဲ့အခါနောက်တစ်ချိန်ကျတော့သူ့အတွေးကဘလို့တွေးလို့ဒီတစ်ခါရဟန်းတော်မှာထွက်သွားရင်တော့ခြေတော်နှချောင်းကင်ပြီးတော့ဂင်းကမြေဟိုဘက်ကန်းထီအောင်ပြစ်မယ်လို့စိတ်ကူးတယ်အဲ့ဒါလို့စိတ်ကူးပြီးတော့ရဟန်းတော်မှာသူ့ဘိမှန်ထဲကထွက်သွားလိုက်ပါလို့ဆိုတော့မြတ်စွာဘုရားကအစွမ်းတတ္တိပြတဲ့အနေနဲ့ငါမထွက်နိုင်ဘူးတဲ့ ဘာဖြစ်လို့တော့ဆိုတော့မင်းကငါ့ကိုထွက်သွားလို့ရှိရင်ခြေနှချောင်းကင်ပြီးတော့ဟိုဘက်ပြစ်မယ်လို့မင်းစိတ်ကူးနေတယ်ဆိုသူအံ့ဩသွားတယ်။အော်
ငါတွေးတာတောင်သိပါလားအဲ့မတန်တကူကြီးတဲ့ပုဂ္ဂိုလ်ပါလားလို့စိတ်ဝင်စားလာတာဟောအဲ့ဒီအချိန်မှာမြတ်စွာဘုရားကငါ့ကိုခြေနဲ့ချောင်းကင်ပြီးတော့ဟိုဘက်ပြစ်နိုင်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးဆိုပြီးတော့ပြောတာဒါဖြင့်အရှင်ဂေါရမကိုပု္ပ္ပံမေးမယ်မဖြစ်နိုင်လို့ရှင်အရှင်ဂေါရမနှလုံးသားကိုခွဲပြစ်မယ်လို့ ฉันนั้นเนี่ยสึกาสุญญะเนี่ยคําญาติสาวญาติง่าเนี่ยนํ้าหน้าโหคว่ําไหนละอ๋อแม้มาสวนตัดดิไม่ใช่อูเอ๊ะมิ้นเมยจินเลยส่วนเนาะเมยมิ้นเมยดาดิง่าอกုံผีเมลุเอริหลุคว่ําอยู่ได้อาคามาเมยก้นนี่เมยดาตูเมยได้เมยก้นนี่ก็กัตตวะพะยาเล่แท้ตรงก็อเมยเนี่ยอภิเนี่ยမျိုးสะลงชื่อแกดากัตตวะเมษวะพะยาเล่แท้ตรงก็อเมยเนี่ยอภิเนี่ยชื่อแกดาเอริชื่อแกได้แท้เมอภิดิ မေကွန်းနေရဲ့အဖြေတွေကပျောက်သွားတယ်မေကွန်းနေပဲကြံတယ်ဒါကြောင့်မို့ဒီမေကွန်းနေကိုသူကသိသိချင်းနေတယ်ဘာတွေလဲဆိုတာအဲ့ဒါကြောင့်မို့အဲ့ဒီမှာမေးလိုက်တာဒီနေရာမှာမေကွန်းနဲ့အဖြေကိုတော့ဘုန်းကြီးတို့မပြောတော့ပါဘူးเนาะဘဝအရေးစိတ်အေးရလေအောင်ဆိုတဲ့တရားတွေမှာဘုန်းကြီးတို့ဟောထားတဲ့အထက်မှာရှိပါတယ်အဲ့ဒီမေကွန်းနဲ့အဖြေတွေအကြောင်းအဲ့ဒီမှာဒီနေရာမှာပြောချင်တာကတော့ အလောကကြီးကိုဆုံးမလို့ယဉ်ကျေးပြီးတော့အလောကကြီးကဘုရဘာသာအလောကဘီလူကြီးကဘုရဘာသာဖြစ်သွားတယ်လို့ပြောအိမတန်လိမ္မာယဉ်ကျေးပြီးတော့ဖရာတရားတန်ကဥဒိဋ္ဌားတွေဘယ်နေရာသွားတော့ဖရာတရားတန်ကဥဋ္ဌိဋ္ဌာရှ िख ိုးလေးရဲ့သွားပါမယ်ဆိုတဲ့ပဋိညင်ပေးထားတဲ့အချိန်နန္ဒမိုးတော်အလင်းရောက်တဲ့အချိန်မှာခုနကအာလဝိပညကြီးကသားတော်လေးနဲ့သမင်းအုပ်ကိုပို့လိုက်တဲ့အချိန်ဖရာကရောက်ရှိနေတဲ့အချ
ဒီမင်းသားလေးဟာအကယ်၍သာမြတ်စွာဘုရားရောက်ရှိပြီးတော့မနေဘူးဆိုရင်ဘယ်လိုစားခံရမယ်အနေထားမျိုးရှိတယ်ပေါ့အေးလိမ္မာယဉ်ကျေးသွားလို့ဒီမင်းသားလေးပို့လိုက်တဲ့အခါကျတော့ဘလူကြီးကတောတာပံဖြစ်သွားပြီစိတ်ဓာတ်တွေကမကျန်တော့ဘူးတတ္တဝါတွေပေါ်မှာစင်နာဓာတ်တွေစိတ်တွေတနာတွေစိတ်တွေမေတ္တာထားနိုင်တဲ့စိတ်တွေဝင်လာတောတာပံပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့် တရားတရားသံဃာကိုရိုသေလေးစားမှုကလည်းရှိလာပြီမိမိအသက်ပင်သေလင်းကစားသူတော်ဘာရဲ့အသက်ကိုတပ်ဖြတ်မှုဆိုတာလုံးဝမပြုတော့ဘူးဆိုတဲ့အနေထားကြောင့်အဲ့တော့ဒီသူ့အတွက်အစာဖြစ်လာပို့တဲ့မင်းသားလေးကိုတပ်ဖို့နေနေတာရှေးကလူသားတွေကိုလူတွေရဲ့အသက်ကိုတပ်ဖြတ်ပြီးတော့စားတောင့်နေတယ်ဆိုတာတောင်သိရမှာသိသွားမှာကိုရှက်တဲ့အနေထားမျိုးရောက်သွား အလွန်ရှက်တယ်ဒါသိမှသိဆိုးတယ်သို့တော့မြတ်စွာဘုရားနဲ့အတူတူထိုင်းနေတဲ့အချိန်မှာမြတ်စွာဘုရားအနီးနားမှာထိုင်ပြီးတော့လိမ္မာယဉ်ကျေးစွာနေတဲ့အချိန်မှာဘလူကြီးကိုမင်းသားလေးနဲ့သမင်းအုပ်ကိုလာပြီးတော့ဆက်တာတဲ့အခါမှာဘလူကြီးကမင်းသားလေးကိုလှမ်းယူလိုက်ပြီးတော့မြတ်စွာဘုရားကိုလှူဒန်းလိုက်တယ်တဲ့ အဲ့တော့ဒီမင်းသားလေးဟာမင်းကြီးယောက်ျားတွေလက်ကနေပြီးတော့ဘလူကြီးလက်ရောက်သွားတယ်ဘလူကြီးလက်ကနေပြီးတော့မြတ်စွာဘုရားလက်ထဲရောက်သွားတယ်ဘုရားကိုလှူလိုက်တာဘုရားကိုလှူထားတဲ့မင်းသားလေးဖြစ်သွားတယ်ဒါကြောင့်မို့လို့လက်စင်ပြောင်းလာတဲ့မင်းသားလေးဆိုတဲ့အဓိပ္ပာယ်နဲ့ဟတ္တကလို့ဒီလိုခေါ်တာဟတ္ထဆိုတာလက်ကဆိုတာတော့ကငယ်ကနေပြောင်းလာတာ လက်တစ်ခုကနေပြီးလက်တစ်ခုကိုပြောင်းရွှေ့ပြီးတော့အသက်ရှင်လာတဲ့မင်းသားလေးလို့ဒီလိုအဓိပ္ပာယ်ရတယ်။မင်းကြီးယောက်ျားတွေရဲ့လက်ကနေပြီးတော့ဘလူကြီးလက်ဘလူကြီးလက်ကနေပြီးတော့ဖရဲလက်ထဲရောက်ဖရဲလက်ကမှာတခါမင်းကြီးယောက်ျားတွေလက်ကိုပြန်ပြီးတော့အနှံပေးလိုက်တယ်။ဒါကြောင့်မို့ဒီမင်းသားလေးဟာနန်းတော်ပဲပြန်ရောက်သွားတယ်ပေါ့။သို့တော်လည်းဖရဲကိုလှူထားတာဖြစ်တော့ကြောင့် ခုခေတ်စကားနဲ့ပြောမယ်ဆိုရင်မြတ်စွာဘုရားရဲ့မွေးစားသားဖြစ်တော်ပြီပေါ့အဲ့လိုဘုရားရဲ့မွေးစားသားဖြစ်တဲ့ဟတ္တကဆိုတဲ့ဒီမင်းသားဟာသာသနာတော်မှာအလွန်ထင်ရှားလာတဲ့မင်းသားတစ်ဦးဖြစ်လာအရွယ်ရောက်လာတဲ့အခါမှာသူ့ရဲ့နောက်ကဥပဒကာတွေ900အချံရံနဲ့အမတန်မှစီစီလုံးလုံးရှိတယ် ဟတ္တကဟာသူ့နောက်လိုက်နောက်ပါဥပဒကာ900ကိုသူကစီးလုံးထားတဲ့နေရာမှာအလွန်အစွမ်းထက်တယ်။
အချမ်းပရိသတ်တွေတဲ့သူကစီလုံးညညာမှုရှိတယ်ဒါကြောင့်မို့မြတ်စွာဘုရားကဥပန္နကဒါယကတွေကိုသာသနိကဘွယ်တူတွေပေးတဲ့အခါမှာဟထကအာလာဝကကိုလည်းပဲဘွယ်တူတစ်ခုထည့်ပြီးတော့ပေးထားတယ်အဲ့ဒီဘွယ်တူကတော့ဘာလဲဆိုရင်သင်္ဃဟောထုလေးပါးဖြင့်နောက်လိုက်နောက်ပါတော့ကိုစီယုံနဲ့နေရာမှာထူးချွန်ဆုံးဆိုတဲ့ဘွယ်ကိုပေးတယ်စီယုံမှုထူးချွန်စုပေါ့ ซิยုံเนี่ยเนี่ยมาอลนทุจนเนี่ยลูกพระเจ้าก็อามินาเลโหดิโลไปเปิดท่าตัวอาตมาปกกุหมอกูนอกจากတော့ตัตตะบันตะกรากาเนี่ยနောက်ဆုံးอนาคันอสิทธิอย่างยောက်ตัวไปตาธนารมมาอถิญชาเนี่ยมินาเลตัวผิดล่ะเนาะตู้มาอ่อนอ้อเวกาวเนี่ยอ่อนเวกาวเนี่ยอยีตวยฤาก็บาฤดงสิงตูหาตระเตยาใต้กาวเนี่ยเด้อ๋อ ตระเตยาก้าวเนี่ยเนี่ยมาอลนทินชาเลยตระเตยาก้าวเนี่ยนอกกูจินตีละเนี่ยปิสุงเนี่ยกูจินตีละเนี่ยปิสุงเนี่ยเนี่ยมาแล้วเวอลนทินชาเลยนอกตะคู่ก็ไม่ก้าวน่ะเลวอ่ะมาไม่หุฏฐาเปียวอ่ะมาไม่หุฏฐาจันเสียอ่ะมาอลนเสร็จตัดเดสะสุฏฐัดเดไม่ก้าวน่ะเลวอ่ะมาไม่ก้าวน่ะเปียวอ่ะมาไม่ก้าวน่ะจันยามมาอลนจ่องลั่นตัดเด ที่อุตตัปปะเนี่ยภิกษุเนี่ยดูดูเปล่าล่ะเอ๊ะฐานะมกะอูหัตถกะเมนตาเลยฮะยัสสอพยาถังกะเตยธรรมฤนายุปิยันยันดอสัมยัตติสีกะยันดาสัมยัตติสีกะเตยธรรมะโกนายุทะลุเตยธรรมะเนี่ยปัดเสร็จล่ะรู้สิงพุทธุตะฤญาณีရှိတယ်เนี่ยพุทธุตะฤญาณีရှိတယ်แล้วตะคู่ก็တော့ ตระเตยาก้าวเนี่ยปกปู่ผิดที่อาเดียวซะอเมรมะสุ่นหลุดหลุดดั้นหมู่เยยย้อมหมู่สุดะสาฆะคงเนี่ยแหละปิสุงเนี่ยนะเมียวต้นตู่จริงไม่ใช่หูหัตถกะเมนตาเลยค่ะสุ่นเจ้ไปกันเนี่ยญาณมาแล้วเว้ยเอเมตัมมะเยยย้อเลยนอกกุมตะคู่ก็တော့ตัวปัญญาแท้เม็ดเลยลุติโลโซ ထမြက်တဲ့ပညာဆိုတာတာမန်အခြေခံပညာမျှတာမကဘူးသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလို့ဖြစ်မှုပြမှုတွေကိုရှုမြင်တဲ့နေရာမှာလည်းပဲသူပညာအလွန်စင်တမ်းမြင့်တယ်သောတ္တပံကိုသောတ္တပံကနေတဂရဂံတဂရဂံနေအနာဂံဆိုတော့ဝိပဿနာဉာဏ်ဟာအလွန်ရင့်တန်တယ်ပေါ့ဉာဏ်ဟာအဆင့်ဖြစ်ဖို့ရာဝိပဿနာဉာဏ်မျိုးသာသူ့မှာလိုနေသေးတာပေါ့ เอ้อญาณน่ะဖြစ်ဖို့วิปัตตนาจ้ะတော့อนาคันဖြစ်တဲ့วิปัตตนาတဲ့ပို့တဲ့အဆင့်မြင့်တယ်လို့ပြောအောင်ပါပေါ့အေးအဲ့ဒါလို့ထူးချွန်တဲ့ဟာရကမင်းသားလေးအံ့ဩပဲသူ့ရဲ့ဂုံကြီးဂုံသွေးတွေရှင်မျိုးနဲ့ပြည့်စုံတဲ့နေရာမှာသူဟာဒီလိုထူးခြားပေမဲ့လို့ထူးခြားမှုကိုထုတ်ဖော်ပြောဆိုဖို့အလွန်ဝန်လေးတဲ့ပုဂ္ဂိုလ်တူတဲ့အဲ့ဒါကိုအပိစ္ဆလို့ခေါ်တယ် လောကမှာလူတွေကကိုယ်ရှိလို့ရှင်ရှိတာတဲ့ပို့ပြီးတော့ကြွားကြင်ရတယ်ပေါ့အေးဟောဒီဟာတကမင်းသားလေးကတော့ဘယ်တော့မှသူ့ရဲ့ခုံကြီးခုံသွေးကိုထုတ်ဖို့ပြောဆိုပြောဆိုဘူးသူ့ကိုခုံကြီးခုံသွေးကိုသူများသိမှာဆိုးတယ်ခက်ကုတ်ကုတ်ရိုးရိုးလေးပဲနေတယ်သူ့ရဲ့ခုံကြီးခုံသွေးတွေကိုဘယ်တော့မှထုတ်ဖို့ပြောဆိုလို့မရှိဘူးဒါကြောင့်မို့လို့အပိစ္ဆာလို့ဆိုတဲ့ ဒီအလိုနီးချင်းဆိုတဲ့ခုံအင်္ဂါနဲ့လည်းပြည့်စုံတယ်လို့ဒါကဒီပုဂ္ဂိုလ်ရဲ့ပတ္တတဲ့အည်သွေးတွေဟောဒီဟဒကမင်းသားလေးဟာသင်္ဃဝတ္ထုတရား၄ပါးနဲ့ပြိတ္တကိုစီယုံတဲ့နေရာမှာအမတန်မှထူးချွန်တယ်တခါတော့ကသူ့နောက်လိုက်နောက်ပါပြိတ္တတရားစီလုံးညင်ညွတ်ညွတ်နဲ့မြတ်စွာဘုရားစီလာတော့မြတ်စွာဘုရားက အမတန်ညင်ညွတ်တဲ့သူ့ရဲ့နောက်လိုက်နောက်ပါတွေကိုကြည့်ပြီးဘုရားကဟာတကားတဲ့ဒီပိဋကတ်တွေကိုဘယ်လိုလုပ်ပြီးတော့စီယုံထားတာတုံးလို့မြတ်စွာဘုရားကမေးတယ်မေးတဲ့အခါကျတော့အရှင်ဘုရားတဲ့မြတ်စွာဘုရားဟောထားတဲ့သင်္ဃဝတ္ထုတရား၄ပါးရဲ့နိစနစ်အတိုင်းတပည့်တော်စီယုံတာပါအသင်းအဖွဲ့လုပ်ပြီးတော့ဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသင်္ဃဝတ္ထုတရား၄ပါးဆို
ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့ဒီလိုမျိုးဖြစ်နေတာပေါ့အဲ့ဒါကြောင့်မ
ဒါအသေးငယ်ဆုံးသောဆိုဆိုင်တီလို့ပြောရမှာပါလူတွေရဲ့ဆိုဆိုင်တီဟာမိသားစုတစ်ခုဟာဆိုဆိုင်တီလေးတစ်ခုပဲကိုမိသားစုအတွင်းတောင်တချို့ကမစည်းရုံးနိုင်တဲ့အတွက်ကြောင့်တယောက်နဲ့တယောက်မတည့်ကြဘူးလေညီကောင်မောင်နှမတွေတယောက်နဲ့တယောက်မတည့်ဘူးတဲ့နော်အမေနဲ့သားသမီးတွေနဲ့မတည့်ဘူးတဲ့အဖေနဲ့သားသမီးတွေနဲ့မတည့်ဘူးတဲ့မစည်းရုံးနိုင်ကြဘူးပေါ့ အဲ့ဒီမစည်းရုံးနိုင်တာဘာကြောင့်လဲလို့ဆိုလို့ရှိရင်အခုပြောရတဲ့သင်္ကန်းဝတ္ထု၄ပါးဆိုစည်းရုံးကိုရအတွက်ဒီအကြောင်းအချက်၄မျိုးအသုံးမချလို့ပဲဒါ4 conditions of unity ပေါ့4 conditions of unity unity ဖြစ်ဖို့ရအတွက်ဒီအကြောင်း၄မျိုးဟာအမှန်တမ်းအရေးကြီးတယ်ဒါကြောင့်မို့အသင်းအဖွဲ့လုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်စေမိသားစုပဲဖြစ်စေ တစုတဝိတဲ့နေတဲ့အချိန်အခါကာလမှာဟောဒီစီယုံကြီးတရား၄မျိုးသင်္ကန်းဝတ္ထုတရား၄မျိုးဟာအမတန်မှအရေးကြီးတယ်သင်္ကဟဆိုတာစုစည်းပေးတာတဲ့လူတွေစီလုံးညီညွတ်နေအောင်စုစည်းပေးနိုင်တဲ့ဆွမ်းအားရှိတယ်အဲ့ဒီ၄မျိုးကဘာလဲလို့ဆိုရင်ဒါနပေးတာကမ်းတာရှိရမယ်စီလုံးညီညွတ်မှုအတွက်ပေးမှုကမ်းမှုဟာအမတန်မှ အကောင်းဆုံးသောစီလုံးဒါကြောင့်မို့ပေးကမ်းခြင်းဒီအောင်မြင်ရ၏လို့ပြောတာเนาะခုခေတ်လူတွေပို့ပြီးတော့သဘောပေါက်တာပေါ့ဘာဖြစ်ဖြစ်ပေးလိုက်လို့ရှင်ချောတယ်ပေါ့မပေးရင်မချောဘူးဟုတ်လားအရာရာဟာပေးလိုက်လို့ရှင်လုပ်ငန်းကင်တာချောမွေ့အောင်မြင်သွားနိုင်တယ်ပေါ့ဒါလည်းစီယုံကြီးတစ်ခုပဲဒါနဆိုတာပေးရကမ်းရတယ်မိသားစုအတွင်းမှာပဲဖြစ်စေပေးရကမ်းရတယ်เนาะအမေဖေလုပ်တဲ့ပုဂ္ဂိုလ်က ခီးသွားတယ်ပြန်လာတဲ့အခါသားလေးအတွက်သမီးအတွက်ဆိုဟောဝဲလာပေးတယ်မွေးနေဆိုရင်မွေးနေလက်ဆောင်လေးပေးတယ်သားသမီးတွေမွေးနေဆိုရင်မွေးနေလက်ဆောင်လေးပေးတယ်လူကျင်နာလေးတွေဝယ်ပေးတယ်ဝယ်ပေးရင်ဩသားသမီးကလည်းအမေကိုပို့ချစ်လာတယ်အဖေကိုပို့ချစ်လာတယ်ဟောသားသမီးဘက်ကကြည့်လို့ရှိရင်လည်းအမေအိမ်ပို့ပေးတယ်အဖေအိမ်ပို့ပေးတယ် အမေကြိုက်တတ်တဲ့အစာလေးအဖေကြိုက်တတ်တဲ့အစာလေးဟောတယ်လို့ပေးတာ။အော်ဒီဝတ်ကလေးကတော့အမေနဲ့တော်တယ်ဒီဝတ်ကလေးကအဖေနဲ့တော်။အော်မိဘဆိုတာသားသမီးကပေးပြီဆိုလို့ရှိရင်ခုံယူပြီးတော့တပြပြဒါသားလေးကပို့လိုက်တာဒါကသမီးလေးကပို့လိုက်တာနဲ့ဆိုပြီးတော့ပေးလိုက်တာဆိုပြီးခုံယူလို့မဆုံးဘူး။အေးဒါကြောင့်မို့လို့ဒါဟာစီယုံရေးတစ်ခုပဲ။စီယုံနယ်ဆိုတာ မေတ္တာနှောင်ချိုးတဲပေးတာပဲတယောက်နဲ့တယောက်မေတ္တာခြင်းစီးလုံးပြီးသွားတာဒီအဓိပ္ပာယ်ကိုပြောတာလူတွေကတဦးနဲ့တူမေတ္တာနှောင်ချိုးဖြစ်ထိန်းထားနိုင်မှသာလင်စီယုံမှုဆိုတာမပြိုပွဲနိုင်ဘူးတဲ့မိသားစုအတွင်းမှာလည်းပဲဒီမေတ္တာနှောင်ချိုးမေတ္တာကြီးထွားလာအောင်လုပ်တဲ့နည်းစနစ်ဟာအခုလိုတန်ဖိုးတွေမကြီးလာပေမဲ့လို့ပေးမှုကမ်းမှုလေးကိုမပြတ်လုပ်ပေးရတယ်တဲ့ ဇနီးမောင်နှံတူဆိုလို့ရှိရင်လဲနော်အေးယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကဇနီးကိုလက်ဆောင်ပန်းနာပေးတာသူကြိုက်တတ်တဲ့အစာလေးပေးတာဝဲလာတာဟောတူးနဲ့တူးကမေတ္တာနှောင်ချိုးကပို့ပြီးတော့ခံရဲလာတယ်အဲ့ဒါလို့တူးတူကျင်နာမှုတွေနဲ့ပေးကြခံကြပြီဆိုလို့ရှိရင်ဟောဒီဌာနပေးခံခြင်းဒီအောင်မြင်ရ၏ဆိုတဲ့အတိုင်းအရေးကြီးဆုံးသောစီလုံးရေးတစ်ခုဖြစ်ပါတယ် အပေါင်းအသင်းထဲမှာအသင်းအဖွဲ့ထဲမှာတဦးတူဟာပေးရတဲ့ကမ်းရတယ်အဖွဲ့အသင်းတစ်ခုလှုပ်ထားလို့ရှင်ကိုယ်အိမ်မှာစားစရာရှိရင်ဟေးလာကြဟေးတို့အဖွဲ့ဝင်တွေခေါ်ပြီးတော့ကြွေးတယ်နော်ညံ့ညံ့တာတာဆရာလှုပ်ကြတယ်ဟောအဲ့ဒီလိုလှုပ်ချင်းဖြင့်ပို့ပြီးတော့စီလုံးမှုတွေရလာနိုင်တယ်ပေါ့အေးဌာနဆိုတာရှိတာတခါတည်းဟန်ဒါလေးနဲ့လုံလောက်ပြီလားလို့ဆိုတော့မလုံလောက်သေးဘူး ပေးယုံကမ်းယုံလေးနဲ့လုံမလုံလောက်သေးဘူးဒါကြောင့်မို့ဒုတိယတစ်ခုမြတ်စွာဘုရားကထပ်ဖြစ်ဟောတယ်ဒါကပါတော့ဆိုပေရဝိစာကျင်နာတဲ့စကားပြောဖို့ရင်ကျေးတဲ့စကားပြောဖို့ချစ်ခင်ပွဲရာစကားပြောဖို့လိုအပ်သေးတယ်အေးတချို့ကတချို့ကပေးတာတဲ့ဒီစကားပြောတဲ့အခါမှာကျင်ကျင်နာနာရင်ကျေးကျေးပြောတာကိုပူသဘောကျတယ် အဲ့လိုရင်ကျေးကျေးသဘောကျတော့ဒီအတွက်ကြောင့်မြတ်စွာဘုရားကပေးမှုကမ်းမှုအပြင်တဲ့ပြောဆိုဆက်ဆံတဲ့အခါမှာ
အကိုအရွယ်ဆိုရင်အကိုလို့ခေါ်ရမယ်ညီလေးအရွယ်ရဆိုရင်ညီလေးလို့ခေါ်ရမယ်အမအရွယ်ဆိုအမနော်အေးတချို့ကျတော့မတန်မတန်အရွယ်ကြီးခေါ်တာရှိသေးတယ်ကိုယ်ရဲ့ငယ်ရဲ့တန်းနဲ့အန်တီတို့သွားခေါ်ရင်ရံဖြစ်ခံမှာပဲအဲ့ဒါနော်ကိုနဲ့တန်းသူကြီးသွားပြီးဦးလေးလို့ခေါ်လို့ရှိရင်လည်းဒုက္ခပေးမှာပဲအဲ့ဒါမျိုးဩဒုတန်ရတန်ရလေးခေါ်ပြီးတော့ယင်ကြီးကြီးပြောဆိုဆက်ဆံမယ်
chicken guaya, jinji, the sagam unit, Joseph Sassan. Oh, not a kua. Not a kua. Don't you are me, see you eat a kua barrels, atta saria. Atta sara, a jew, homo, kesa, saria, sara, bulo beta. The Fedama, kesa, she lucian, chibido, manevu. A duroma adeu, Madonna, busura, malogu, go logo, da beta, viro, two down, two a look, two ma, yejira kesa, shin, why won't so yet be that? It depends on your case. How many tapu? Why be your soya be the so? What do I Jesuit then look? Hit at it that went out of all. The young Atrasaria surround it, Madame Yeti de Bo. The two are chosen as this and how will Jovi menu, Lemabara, she did any. A little of the Ashida Hajara, Champagne, Champagne, Illusion. Eh, did you got two cases I see and that two young cases I see in Beroman, so look who counting the that day so that I mean, see you have Japiato night. That's why we have to do this. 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 We Good, I love him, gang, and Maduma Dan, the woman Tabu, a late tare, Tambo Tabi, or Sassane, Mimine, Kodu Tare, or Edelu, Mimine, Tanu Tabi, or Sassandabi solution, Siomua, Omine. In Dajam, yes, of ya, Dana, Piawisa, Atasaria, the Manada, Dare, Eddie Limu had to get Siomi, Gaunia, and Limu Chetepo. What is the only name you might? Don't abuse solution in it. Me does you drain down my Miba, Tadami, Joe, Kansa, Miba, Miba, Oh, เอริซิยงเยลืมอยู่หาบลาวที่อเยปาตะแลเลยဆိုလို့ရှင်ညင်လဲတို့လဲတို့ဘင်းจွတ်မသွားအောင်ဘေးကနေပြီးတော့ကလန်ကလေးတက်ထားတာနှစ်ဘန်းဆောင်လို့ခေါ်တယ်အဲ့ဒီနှစ်ဘန်းဆောင်လို့ပဲအမတန်မအရေးကြီးတယ်ဆိုလို့ဒါခုခေတ်ကားဆိုရင်တော့ဒါနတ်ပေါ့เนาะဘင်းจွတ်သွားလို့ရှင်ဒီကားဟာဆက်သွားလို့မရတော့ဘူးပေါ့ တော့ကကြီးဟာစင်စက်မပြစီယုံကြီးဟာအောင်မြင်နေဖို့ရတယ်ဟောဒီ၄မျိုးဟာအမတန်မှအရေးပါတဲ့အခန့်ကဏ္ဍရှိတယ်လို့ဒီလိုဟောလို့တာအေးဟာရကမင်းသားလေးကိုမြတ်စွာဘုရားကနေနှလုံးမြားတဲ့ပရိသတ်ကိုဘယ်လိုစူးစီးထားတာတော့ဘယ်လိုစီးအောင်ထားတော့ဆိုတော့အရှင်ဘုရားဟောထားတဲ့ဒီသင်္ဃာဝတ္ထုတရား၄ပါးအတိုင်းတပြီးတော့စီလုံးထားပါတယ်ဘုရားတဲ့သူစီလုံးပုံလေးကတမျိုး လူတွေကိုလေးမျိုးခွဲလိုက်တယ်လူတွေကိုလေးမျိုးခွဲလိုက်တယ်တချို့ကပေးတာကန်းတာကြိုက်တဲ့လူရှိတယ်အဲ့ဒီလူပေးတာကန်းတာကြိုက်တဲ့လူဦးစားပေးပြီးတော့ပေးကန်းတယ်ပေါ့အဲ့ဒီနေနဲ့စီယုံတယ်တချို့လူတွေကပေးတာကန်းတာကိုသိပ်ပြီးတော့တံပိုးမထဘူးစကားပြောရင်မာမာပြောရင်ဟုတ်လားမကြိုက်ဘူးချိုးချိုးသားသားပြောမှကြိုက်တဲ့လူမျိုးကြတော့ချိုးချိုးသားသားပြောပြီးတော့စီယုံတယ်ပေါ့ เอตะโจก็ไปรากันน่ะแหละอธิกไม่ท้าวูชูๆซาๆပြောတာလည်းအဓိကမထားဘူးကိစ္စဝိစ္စရှိလို့ရှင်ဝိုင်းကူလုံးလို့ရှင်ဂျေဇုတန်တတ်တယ်အဲ့ဒါကိုတံမိုးထားတဲ့လူဆိုလို့ရှင်လည်းသူကိစ္စကိုခေယူတဆိုင်ဝန်ဝန်ဆောင်ရွက်ပေးတယ်အဲ့ဒီနည်းဖြင့်စီယုံတယ်เอตะโจကြတော့ပေးရာကန်းน่ะလည်းအဓိကမထားဘူးชูๆซาๆပြောတာလည်းအဓိကမထားဘူး
كيسا ويسا صوميا بيرا لأ ديكا متاو تو ديكا تانا بارو سي كوكو تن ليمين لين ساسانا لوشي مكانا بوري تانو تابي ساسانا وضوجا رسول بوغوري تانو تابي ساسانا ري هلا على وقع منا ليا بيدكو سوسيني سيوني بي تو غا ارلو ليميو كابيرا لوري اجاي دان سوسي لدا نو دكو تو بيسا بيرا شوطا لدى كوشي အရှင်ဘုရားတဲ့လောကလူတွေဟာဒီလိုစည်းယုံယုံနေမကဘူးတဲ့လူတွေဟာတပည့်တော်စကားနားထောင်မို့ရလောက်နားထောင်မို့ရနောက်တစ်ခုအကြောင်းကတော့တပည့်တော်ကပစ္စည်းဥစ္စာချမ်းသာတဲ့မင်းသားတစ်ပါးတဲ့ဟုတ်တယ်လောကလူတွေကရွှေရှိမှအမျိုးတော်တာလေဆင်းရဲတဲ့လူရဲ့စကားဆိုရင်နားထောင်မှာမဟုတ်ဘူးတဲ့တပည့်တော်ကချမ်းသာတယ် ချမ်းသာတဲ့မင်းသားဂုဏ်ရှိတဲ့မင်းသားဆိုတော့တပည့်တော်ဘာပြောပြောရ ပစ္စည်းဥစ္စာနဲ့ပြည့်စုံပြီဆိုလို့ရှိရင်လူရဝင်းလာလူရဝင်းတယ်လူလောကကိုကရွှေရှိမှအမျိုးတော်တယ်ဘူသီတိမှအမျိုးတော်တယ်ဆိုတာဒါတကယ်ပဲစားစရာမရှိဘူးဆိုရင်အမျိုးတော်မှပဲမတော်ပါဘူးလို့ချင်းတယ်နော်အေးစားစရာရှိပြီသိပ်ပြီးတော့အောင်မြင်လာပြီကြီးပွားလာပြီရာထူးတွေကြီးလာပြီဆိုရင်ကျန်းဖန်ပြီးတော့အမျိုးဆက်တယ်ကျန်းဖန်ပြီးတော့အမျိုးဆက်တယ် အဲ့ဒါလို့ຢາရုလည်းမရှိဘူးစီစဉ်ဥစ္စာလည်းမရှိဘူးဆိုတဲ့ပုံကိုကြတော့ຈမ်းພັນပြီးတော့အမျိုးແດງကနေပယ်ထုတ်တယ်။ဟောဒါလူတွေရဲ့တဘာဝကိုပြောပြတာနော်။အဲ့ဒါကြောင့်မလို့အလောကမင်းသားကရှောက်တယ်ဟာတကမင်းသားရှောက်တယ်အရှင်ဘုရားတဲ့တပည့်တော်စကားလူတွေကနားထောင်မှာပေါ့တဲ့တပည့်တော်ကဘာဖြစ်လို့လို့ဆိုရင်ချမ်းသာကြွယ်ဝတဲ့ပုံကိုတယောက်ပါတဲ့။ပြင်းနဲ့ကန်းနိုင်တဲ့လူတယောက်ပါတ
เออไอ้เมนนาฮะเตยจ่าတော့မြတ်စွာဘုရားခုနအဒရင်တုံးနေတဲ့နေရာမင်းနဲ့စောစောသူကအညောင်းကြီးညာကြီးလမ်းလျှောက်ရင်းကနေဖရာဒရင်တုံးနဲ့တစ်ပင်ကြီးကဖြတ်သွားတော့ဖရာကိုမြင်တာပေါ့မြင်တဲ့အခါကျတော့အရှင်ဘုရားတဲ့ချမ်းသာတာအိစရာပါရဲ့လားလို့မေးတာမင်းနဲ့စောကြီးဆိုတော့အဲ့ဒီနေညာမြတ်စွာဘုရားအဲ့ဒီတစ်ပင်အောင်မှာပဲဒရင်တုံးနဲ့အနေထားရှိတယ်ပေါ့ ဒါကြောင့်မင်းစောစောသူရောက်လာတဲ့အခါကျတော့ဘုရားထိုင်နေတာတွေ့တော့အရှင်ဘုရားညကချမ်းချမ်းသာသာကျင်းရပါရဲ့လားလို့မေးလိုက်တာเนาะကျင်းနေကိန်းသက်တယ်ဆိုတဲ့ဗမာစကားကိန်းအောင်းနေဆိုတဲ့အလားအဲ့ဒီကိန်းကနေပြီးတော့ဘယ်လိုကြောင့်ကျင်းပြောင်းသွားတယ်လဲမသိဘူးเนาะကိန်းအောင်းမွေးလျော်ဆိုတာတဦးဒီတနေရာဒီ อายุอมยุสิทธิ์ติมันล้นบาสิเว้เนี่ยตะอูธีณีดาถ่ายนาโหกิ้งอ้องเนี่ยลุดิโลอธิเบยยะเอริกะนี่แซ่พี่รอดิกิ้งเนี่ยจิ้งเนี่ยสุดะสกะลงโหจี้พี่รอพุ่นนี่ดิเลยเบ้ฉิ่งผิดๆตะกาดิก็ลาลุษิยชินพะยาจิ้งณีดะลาสิเมยดาได้เว้อธิเบยก็จิ้งณีดะลาสอเอ่ยณีดะลาสอพุ่นนี่เนี่ยตะนี่กงเอ่ยณีเดอธิเบยยอกเว้เบ้ฉิ่งลาลาเอ้อตะวาเรณีเนาะอะชินพะยาจิ้งณีดะลาเนี่ยเมยดาเลยเนาะ အဲ့ဒီကျင်းနေတယ်ဆိုတဲ့အဓိပ္ပာယ်ကအိတ်နေတယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ဘူးတပါးဒီကိန်းအောင်းနေတယ်လို့ဒီလိုပြောတာเนาะပဋိသန္လာနဆိုတဲ့စကားလုံးကလာတာတပါးဒီကိန်းအောင်းနေဆိုတာအာယုန်တပါးစိတ်တွေမလွင့်ပွားရအောင်ထိမ့်သိမ့်ပြီးတော့ကမ္မထာဘာဝနာနဲ့နေမယ်ဒီလိုစိတ်ကိုအာယုန်နေထဲမှာထွေပြပြီးတော့မသွားအောင်ကမ္မထာအာယုန်တစ်ခုတည်းနဲ့တမာရီလုပ်ငန်းတစ်ခု လုတ်ပြီးတော့နေတာမျိုးကိုကိန်းအောင်းတယ်လို့ဒီလိုပြောတာเนาะအဲအခုတော့လူတွေဟာဒီအဓိပ္ပာယ်မဟုတ်တော့ဘူးဘုန်းကြီးကျင်းနေတယ်ဆိုတော့ဘုန်းကြီးတွေကျင်းညာဆိုတော့အိတ်နေတာလို့အဓိပ္ပာယ်ယူတယ်အဲအဲ့ဒီအဓိပ္ပာယ်ကတော့မမှန်ဘူးပေါ့เนาะအေးကောင်းပြီဒီမင်းသားလေးကမေးတယ်မြတ်စွာဘုရားကိုတွေ့တဲ့အခါရှ िख ိုးဝှချပြီအရှင်ဘုရားချမ်းညံသာတာကျင်းဆက်ရပါရဲ့လားသူတို့မြတ်စွာဘုရားဖြေ
ဒီလိုမိတ်လိုက်တော့အဲ့တော့သူကဖြေစေချင်တာ
ဟာအဲ့လိုမရဘူးညာအေးလိုက်တာနေရာလည်းမကောင်းဘူးလေးလေးကလည်းဒူးတိုက်ဆောင်းရသည်ကြီးလည်းဖြစ်တယ်သူဖြည့်စေချင်တာကတော့ချမ်းချမ်းသာသာမအေးရဘူးလို့ထင်ပြီးမေးတယ်အမေကိုဖခင်ကဖြည့်လိုက်တာအေးချမ်းချမ်းသာသာအေးရတယ်ချမ်းချမ်းသာသာအေးရတယ်ထဲမှာငါလည်းတယောက်ပါဝင်ဖြစ်တယ်လို့ဒီလိုဖြည့်လိုက်တော့သူကမင်းသားလေးကဒီဖြည့်ကိုမကျေနပ်လို့ဆက်ပြီးတော့မေးတယ်ရှင်ဖခင်ရတယ် ဆောင်းရသည်မှာအအေးဆုံးရဟာရှိရရှိတယ်လို့ဆိုတယ်ပေါ့အဲ့ဒီခေတ်ကပေါ့ဒီခေတ်တော့ဒါတွေကမှန်ညီမှမှန်တော့မှာပေါ့အန္တရထကလို့ခေါ်တယ်အန္တရအထက်ကဈာရှိရဲ့ဈာရှိရဲ့ဆိုတာတဘူတွဲတပေါင်းနှစ်လအကြာရှိရဲ့ဟာအအေးဆုံးပဲလို့ဆိုတာဒီနေရာမှာတဘူတွဲတပေါင်းဆိုတဲ့နေရာမှာဒီဗမာတွေရဲ့လရေတွက်ပုံနဲ့ ဘုရားမြတ်စွာလက်ထက်ကလရေတွက်ပုံဟာမတူဘူးဆိုတာကိုသတိထားဖို့လိုတယ်ပေါ့အဲ့တော့အအေးဆုံးရှိရဟာဘယ်ဟာလဲလို့ဆိုရင်တဘူတွဲလမပြိမီလေးရက်နဲ့တဘူတွဲလပြိအပါဝင်နောက်ကလေးရက်အဲ့ဒီရှိရဟာအအေးဆုံးလို့ဒီလိုပြောတယ်เนาะအန္တရထက်ကဆိုတာဈာရှိရဲ့ဆိုတာတဘူတွဲလပြိဟာအအေးဆုံးဒါကြောင့်မို့လို့ဗမာတွေဟာတဘူတွဲလပြိနေဆိုလို့ရှိရင် มีบုံบวยจิ้มบะပြီးတော့မြတ်စွာဘုရားကိုလှူကြတယ်ပူဇော်ကြတယ်ဒီအချိန်မှာကြွဲကြူပြားတောင်အေးလို့ဘုရားလည်းအေးအေးမှာပဲဆိုပြီးတော့เนาะနတ်သာထင်းနေနဲ့မိခင်မို့ရအတွက်ညီမပြီးတော့လှူဒန်းလေးရှိကြတယ်ပေါ့ဗမာပြည်မှာတော့အခုပွဲတစ်ခုတိုးတာကတော့ဌမနေပွဲပေါ့အဲ့တော့မီးဘုံပွဲဆိုတာဒီနတ်သာထင်းနေနဲ့ဘုရားကိုမီးပူဇော်တဲ့ဟာအဲ့ဒါမှအေးတဲ့အရက်ကို အချင်းကိုအတိမပြုတဲ့အနေနဲ့မြတ်စွာဘုရားကိုမိအိုခင်းနေနဲ့မိဖို့ပြီးတော့လှူတဲ့သဘောပေါ့အဲ့တော့အရေးဆုံးရှိရဲ့ဆိုတဲ့နေရာမှာတဘူတွဲလာပြီဆိုတာဗမာပြေကတဘူတွဲလာပြီလို့သုံးတာဟာကောင်းကင်ကလာကြီးကတော့ပြည့်တယ်ဒါပေမဲ့လို့ရက် 30 ဖြစ်တဲ့လကမပြည့်သေးဘူးလာပြီဆိုတဲ့အဓိပ္ပာယ်ဟာကောင်းကင်ကလာပြည့်တာကိုပြောတာ မြတ်စွာဘုရားလက်ထက်တုန်းကလာပြီဆိုတဲ့နေရာမှာကောင်းကင်ကလာလဲပြည့်တယ်ရက်30လာလဲပြည့်တယ်ဒီလိုယူရမှာကောင်းကင်ကလာပြည့်တယ်လို့ရက်30လာလဲပြည့်တယ်လို့ဆိုတော့ဒီတဘူတဲ့တပေါင်းနှစ်လအကြာရှိရဲ့ဆိုတဲ့နေရာမှာတဘူတဲ့လာပြည့်နေ့အပါဝင်เนาะရှိရဲ့ကိုပြောတာ အဲ့ဒီရှင်ရဲ့ဟာစံချိန်တင်လောက်အောင်အေးတဲ့ရာသီလို့အန္တရထက်ကဆောင်းရာသီမှာအေးဆုံးအချိန်လို့ဒီလိုသတ်မှတ်တယ်စာပေတွေထဲမှာပေါ့သို့တော့ရာသီဥတုတွေကခေပြောင်းလာတဲ့အတွက်ကြောင့်ပြောင်းလာတာကိုတော့တတိထားရမှာပေါ့အဲ့ဒီချိန်တုန်းကအေးပေမဲ့လို့ခုချိန်ကျတော့အေးချိန်မှအေးမှာပေါ့အေးအဲ့ဒါတော့ထက်စဉ်းစားရမှာဟိုချိန်တုန်းကဒီရာသီဟာအေးဆုံးပဲလို့ဆိုတယ် အဲ့တော့မြတ်စွာဘုရားသတင်းသုံးနေတဲ့အချိန်ကလည်းပဲအဲ့ဒီရှိရတဲ့ကတည်းကမှသတင်းသုံးနေတဲ့အချိန်ဖြစ်လို့ဟာတကမင်းသားကရှောက်တယ်အရှင်ဘုရားတဲ့ရာသီကလည်းဆောင်းရာသီကြီးတဲ့အအေးဆုံးဖြစ်တဲ့ရှိရတဲ့မှာလည်းရောက်နေတယ်တဲ့ပြီးတော့လေလေးကလည်းတဟူဟူတိုက်နေတယ်ပတ်ဝန်းကျင်ကလည်းပဲနွားတွေဖြတ်သန်းသွားတာထားလို့မြေတွေကလည်းမညီမညာနွားခွာစုတွေနဲ့ခြွန်တက်ပြီးတော့နေတယ်အရှင်ဘုရားသတင
ဆိုင်ဆိုင်မရှိဘူးတဲ့အောက်ကခင်းထားတယ်မြက်ခင်းလေးကလည်းပါပါလေးရဲ့ဒီလိုနေရာမျိုးမှာနေထိုင်တာဖြစ်ပါရဲ့တန်းနဲ့ချမ်းညာတာတာအေးရရဲ့လားဆိုတော့အေးငါချမ်းညာတာတာအေးရတယ်လို့ဆိုတာဘယ်လိုအသေးပဲပါလဲဖေဟောသူ့အနေနဲ့ကတော့မြတ်စွာဘုရားချမ်းညာတာတာအေးရတယ်လို့သူမထင်ဘူးဟုတ်တာပေါ့ဆောင်းရသည်ကြီးမှာနေတခုတိုက်နေတဲ့ဒေတာတွေမှာ အမတန်အေးတဲ့နေရာနော်တင်ငန်းတွေကလည်းအမတန်အေးတယ်လေးလေးကလည်းမြောက်လေးလေးကလည်းတိုက်နေတယ်အဲ့ဒီချိန်မှာဘယ်လိုလုပ်ချမ်းညာတာတာအိတ်ဘုန်းကြီးတို့တွေစဉ်းစားတာကြည့်တော့ဆောင်းရသည်မှာအိတ်ပြင်ထွက်ပြီးတော့အဝတ်ပါလေးနဲ့နေကြည့်ပါလားဘယ်လိုလုပ်ချမ်းသာမှာတော့နော်ချမ်းလို့လို့အိတ်လို့တောင်ရပါမဟုတ်ဘူးသို့တော်မြတ်စွာဘုရားကအေးငါချမ်းညာတာတာအေးရတယ် လောကမှာချမ်းညာတာတာအေးရတဲ့ပုဂ္ဂိုလ်တွေထဲမှာငါတယောက်အပါဝင်မယ်လို့ပြောလိုက်တာအံ့ဩဖွယ်ရဖြစ်လို့ဒီမင်းသားကမေးတယ်အဲ့ဒီတော့မြတ်စွာဘုရားက
เอ๊ะแม่งก็มีတော့งาผีอ่ะอ้อมเด้เอ้อ เอมตัมมะคังกานานาสร้างหลุดทาเลยไอ้ไตเอ๋ยนี่อ่ะไอ้ไตเอ๋ยเนี่ยมาอ่ะเนี่ยมวยชีก่อซ้อจี้ดิขึ้นทาพี่တော့ไอ้เสยยาตะลอนหยองซ้องก็แลเอมตัมมะคานาเลยคุกิโลဆိုလို့ရှင်เนาะโซฟาจี้เนี่ยป่ะเนาะโซฟาจี้ดิเนี่ยเอมตัมมะอิเสญญญ้อเนี่ยไอ้ห่าบ่มาอคังก็เลลุงม้อหลุงอิเสญญญ้อเนี่ยอเส้นน้ําเนี่ยไอ้ห่าจี้บ่มา ပေးကလည်းပဲဇနီးလေးယောက်ကနေခြံရံပြီးတော့ပြုစုနေတယ်တညာလုံးလဲစီမီကလေးထွန်းထားတယ်အဲ့ဒီလိုအိယာမျိုးမှာအိဆက်နေရတဲ့တထေးသားဟာမင်းဘယ်လိုထင်သလဲတဲ့အဲ့ဒီလူဟာသိချမ်းချမ်းသာသာအိယာမယ်လို့မင်းထင်သလားလို့ဆိုတော့ရှင်ဘုရားတဲ့အဲ့ဒီလိုစီးစိမ်မျိုးနဲ့ရှိတဲ့တထေးသားဟာဒီလိုအခြေအနေမျိုးမှာအိယာမယ်ဆိုရင်တော့အလွန်ချမ်းချမ်းသာသာအိယာမှာဖြစ်ပါတယ်လို့မင်းသာလျှောက်တယ် ဒါလောကလူတွေကဒါဟာစင်ကြတယ်လို့ပဲယူဆမှာပေါ့အဲ့လိုအိယာမျိုးမှာအိလျာလို့ရှင်စင်ကြတယ်လို့ပဲပြောကြမယ်ချမ်းမြတ်သာသာအိယာတယ်လို့ပဲပြောကြမှာပဲသူလဲအဲ့ဒီတိုင်းပဲဖြေလိုက်တယ်အဲ့ဒီတော့မြတ်စွာဘုရားကချမ်းမြတ်သာသာအိဆက်ရခြင်းအဓိပ္ပာယ်ကိုဒီမင်းသားနားလည်အောင်ထပ်ပြီးတော့ရှင်းပြမြတ်စွာဘုရားကျုပ်တို့ကျဲတဲ့နဲ့တိပ္ပံအောက်မှာချိန်ဆက်ရတာနဲ့ ခဏကလေလုံးမိုးလုံးတိုက်ကြီးထဲမှာခန်းခန်းနာနာအိယာကြီးတွေနဲ့အိဆက်ရတာအချမ်းရံအပြုစုအယူရတွေနဲ့အိဆက်ရတာဒီနှစ်ခုကိုမြတ်စွာဘုရားကလောကအမြင်အပြင်ကြည့်မယ်ဆိုလို့ရှိရင်ဘုရားအိဆက်ရတာဆင်းရဲတယ်ခဏကတထေးသားအိဆက်ရတဲ့နေရာကအမတန်မှချမ်းသာတယ်ဒါလောကလူတွေရဲ့အမြင်ဟောမြတ်စွာဘုရားကရှင်းပြတယ်ကြည့်တယ်အဲ့ဒီတထေးသားမှာတဲ့ ရာဂစိတ်တွေဖြစ်ပွားလာလို့ရှိရင်စိတ်နှလုံးကပူပန်လာလိမ့်မယ်ရာဂဆိုတာဘယ်တော့မှအလိုမကျဘူးတဏ္ဍာရာဂဆိုတာအလိုမကျဘူးစိတ်နှလုံးကိုပူပန်စေတတ်တယ်ကိုယ်စီရင်မှုကိုဖြစ်စေတတ်တယ်စိတ်စီရင်မှုကိုဖြစ်စေတတ်တယ်အဲ့ဒီကိုယ်နှုတ်နှလုံးကိုပူပန်စေတတ်တယ်ရာဂကြောင့်ဖြစ်ပေါ်လာတဲ့အပူတွေအဲ့ဒီအပူတွေရှိနေမယ်ဆိုလို့ရှိရင်ဘယ်တော့ကောင်းတဲ့အိယာပေါ်အိတ်အိတ် ချမ်းချမ်းသာသာအိတ်ဆက်တာဆိုတာဖြစ်နိုင်ပါမလားတဲ့အဲ့ဒီလိုရာဂဆိုတဲ့အတွင်းပူတွေစိတ်နှလုံးထဲမှာပူလောင်နေတဲ့အပူတွေနဲ့အိတ်ဆက်လို့ရှိရင်သူဟာဆင်းရဲတဲ့ဆင်းဆင်းရဲရဲအိတ်ဆက်ရတာပဲအဲ့ဒီလိုဆင်းဆင်းရဲရဲအိတ်ဆက်ရခြင်းအကြောင်းဖြစ်တဲ့ရာဂဆိုတဲ့တရားကိုငါဟာအရှင်းပယ်ထားပြီးသားဖြစ်တယ်ပေါ့ငါမှာစိတ်နှလုံးကိုပူပန်စေတတ်တဲ့ရာဂဆိုတာငါမှာမရှိ
lao zhen jia jia, a dwe nga a bu ne zhe yin, pero ma chanda ma mo ho bu bo. Sing the low, a chan mu so la, a bien net baby ma sai mu, a dwe ne bu bi ro sai ne bo. A bien ne ta blau gong gong, no? A bien ne ta blau gong ne ne, a dwe nga ga, bu ban mu ri, si ni de bu go diya ma, pero ma chanda bu ya sa, ma si na mu bo. A boy and she moje, a tag and now check answer. A drinker, a booty soon needed, Bugu diao yet, Nalona, Roma, Ejama, Mobu. Yes, of Yaga, Nayan, Nalona, Ragasure, Puban Zedante, Diari, Loma Kinshin Bibi, Loma, a drinker, Michio, Betavi Chidi, Dreja, Maha, Chanyanda, Esayan, Chitipo. Oh, Ragasure, a boom machine. ฉันยันดาล่ะไอ้เสียแหละโทษดูเวดอดาจอมขึ้นแต่ปูบันเสียหมู่ฤาสุราชื่อดิไอ้จี้ดิเตียงเนี่ยเตียงไม่ได้หรอกสึกก้องนี่มั้ยဆိုလို့ရှင်ไอ้เปียวมาမဟုတ်ဘူးလေไอ้นี่อ่ะไอ้ไม่เปียวဘူးစိတ်แท้มาအလိုမကြဖြစ်နေလို့ရှင်ဒေါသတွေထွက်နေတယ်ပုဂ္ဂိုလ်တယောက်ဟာအဲ့လိုမရဘူးဘယ်တော့ကောင်းတဲ့အဲ့ရာကြီးကိုတင်ပေးပေးဒီပုဂ္ဂိုလ်ဟာတအုံနှွေးနှွေးနဲ့စိတ်ဆိုးပြီးတော့ဘယ်တော့မ
ปุญฤษีได้ปูหลองสีได้ท้อดาสรังงามาไม่ใช่หรอกผู้เนี่ยลงว่าเผ่ชาทาไปดาဖြစ်တယ်ถ้าจังหมดโลงาเยญหาเอ๋นี่ดิพอเอ๋นี่ดิด้วยจังงาหาฉันจันตนาเอ๋ยะเดทุกๆเวโมหะอมันติเดโมหะหาแล้วเวปยัตนาฤทธิ์เตสิได้ปยัตนาโหเตสิได้ฤทธิ์ด้วยจังโมหะหาแล้วเวปูหลองหมู่ผิดพอสิได้เดตบาวะเตยะตะคู่เว အဲ့ဒီပူလောင်မှုကိုဖြစ်စေတတ်တဲ့မောဟရှိနေတဲ့ပုဂ္ဂိုလ်တရားကဘယ်တော့မှချမ်းသာတာအိစေရတာဆိုတော့မရှိနိုင်ဘူးတဲ့အဲ့ဒီမောဟဆိုတဲ့တရားကိုငါငါတဏ္ဍာမှာအကျဉ်းချံမရှိအောင်ငါဖယ်ရှားထားပြီးတာဖြစ်တယ်ဒါကြောင့်မို့ငါရဲ့တဏ္ဍာမှာပူလောင်နှလုံးသားကိုပူလောင်စေတတ်တဲ့ရာဂဆိုတာလည်းမရှိဘူးဒေါသဆိုတာလည်းမရှိဘူးမောဟဆိုတာလည်းမရှိဘူး တခြားအကုသိုလ်တွေလည်းမရှိဘူးဒါကြောင့်မို့လို့နှလုံးသားကြည်လင်အေးမြပြီးတော့ငြိမ်းချမ်းနေတာအဲ့ဒါကြောင့်မို့လို့ငါရဲ့အိတ်ဆက်နားနေမှုဟာဘယ်နေရာပဲဖြစ်ဖြစ်အတွင်းကနှလုံးသားအေးချမ်းနေတဲ့အတွက်ကြောင့်ဘယ်တော့ပဲဖြစ်ဖြစ်ချမ်းသာနေတာပဲလို့ပြောလို့ဟောတာအဲ့တော့ဘုန်းကြီးတို့တွေကအပြင်ပံလေးကိုကြည့်ပြီးတော့ချမ်းသာတယ်လို့ပြောနေကြတာအတွင်းကပူလောင်နေတာကိုလူတွေကမသိဘူး အတွင်းဘူးနဲ့အပြင်ဘူးဆိုတဲ့နေရာမှာအပြင်ဘူးကခံနိုင်တဲ့အတွင်းဘူးကမခံနိုင်ဘူးလောကလူတွေဒုက္ခရောက်နေတာဟာအတွင်းဘူးကြောင့်ဒုက္ခရောက်နေတာအတွင်းဘူးရှိလာလို့ရှိရင်အပြင်ဘူးတဲ့ဆိုးတယ်ပေါ့အပြင်ဘူးပူတာကတခဏမျှတာပူတာအတွင်းဘူးပူပြီဆိုလို့ရှိရင်တသံတရာလုံးဒုက္ခရောက်သွားနိုင်တယ်ပေါ့ အေးဒီအခြေအနေတွေကိုရည်ညွှန်းပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကလောကမှာတဲ့အတွေ့အတာမှုတွေမရှိဘူးမုန်တိမှုတွေမရှိဘူးမာမာယွင်းယွင်းဒီတွေ့ဝေမှုကြောင့်မာမာယွင်းယွင်းချွတ်ချော်မှုတွေမရှိဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာအမြဲတမ်းချမ်းသာတာအိစ္ဆေယတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်တဲ့နှလုံးသားကိုပူလောင်စေတတ်တဲ့ကိလေသာတွေမကင်းသေးတဲ့ပုဂ္ဂိုလ်ဟာကိလေသာတွေနှလုံးသ
Dilu Hadaka Menau, Shinlin Bido, Yasavia, Hora. Edo Yasavia, Devega. Chanyantada, Isaya, Jen Sodima. Nalonga, Abu Nye Bido. Kilida, Kate, Nye Nide, Pogoye, Isa Mudalin, Chanyantada, Isaya, Jen Lusunine. Kilida, Abu Rinshinide, Pogoye. Sendamian, Ea, Yidiboma, E Bido. Abjimban, Abjim, Zenjare, Chanare, Lu. Dilu Tianadone, a twin booty, Nisani, the Dreja, Pulong Muri, Loman Nialu, do ye sing the Loha, Echamu Mashivu? Sing the Lo, Echamu Mashivi Dreja, Eripogua, Chanyanada, Isayare, Sure, Adebe, Miava, Ude, Sendinye, Isayabare. The Gay Leve, Loma Roda, Moa Surari, and now Chejan, Tobogua, Veroma Chanyanada, Isayama, Mogu, Say Tema, a Loma Jamuri, Loman Bido. Loma Jarin, Twilum Bido, Saint Aloha, Pulani, the Dreja, Saint Yenjan Musura, Loa Miana Mude, E Dajabu, Yasa Vyada King Kuramyaga, Chanazwa, Isayade, Sure, the Gay Daveha, Nalona, Echam Mushima, Chanazwa, Isayade, Ragarada Mohasare, Gilidari, Chonye Madalin, the Gago, Echane Sura, Yolo Yame, Chanazwa, Isayade, Sure Bokuha. The gay who raga roda moha nyenja ne poku mada, chenai ne po. E loga luriha, ma eya lu, e se tawara poku riyo, mishigula. E se nyen zeso biro tau niya. Nalona apure jamolo, tanya lo, eme bio bude, toka ri pshene lo, tanya lo, eme bio bude. Eri apure jam, eme ya lo, e se tau biro, e jani ya le. Daha da gay apshe maho pu. Da gay e se ga lo. Yes, of the other people. Veche, the other good line at Jinja Joko Atome, so in Lobari, Shochan Name, Dolari, Shochan Name, Mohari, Shochan Name. Now, so Loba, Dolla, Mohari, Kimiro, Nalongae, Pulang Buri, Gongendoi, Benyama, Nini, Sing the Loha, each anima, Vepchete. That I would dear chicken, through the bread that bounded. Do that we have seen the long Echan Tayamu Shima Dalin, Chanazwa, Isayare, Sude, a Devego, a Biwa Yajama, Chide, Nama Avian Gibido, do that we have Chanazwa, Isayare, Lupchelushi, Mabiso, Nesagamio, Chidepo,
เออไอ้เรื่องนี้บอกจะไปแล้วดูเรื่องพาลูกมาเลยฉันยังตาตาไอ้เสียจริงเดี๋ยวไปพิสูจน์พาลูกมาเลยนั่นแล้วน้าดูปูหลังสีแดงเด็ดราคาดีเพี้ยช้าบุจูใจอ่ะไม่ท้อใจดีเพี้ยช้าไหนอ่ะจูใจอ่ะไม่หมอดีเพี้ยช้าไหนอ่ะจูใจอ่ะแกจูใจไปสุดเลยค่ะมาราคาเพี้ยช้าอ่ะบ้านเนี่ยจูใจอ่ะไม่ราคาอุเพี้ยช้าบุยอ่ะเป็นนั่นมันเด็กอ่ะ พออยู่เดี๋ยวเลยราคาหาว่าจะเอาเช่นนี้จะเลี้ยงลูกสิ่งเต็มบุลุสิ่งก็อายุยืนนี่ดีด้วยจังทุกวันนั้นไม่กูอายุยืนท่าดีด้วยจังราคาหาตัวเดี๋ยวโตแล้วนะเชื่อเดี๋ยวถ้าจะบอกลูกไม่เต็มเดี๋ยวสุดเลยอัตุบะกรรมฐานเอ๊ะประมาณราคาเนี่ยมาอัตุบะลูกสรุปสิมาตาตัวตัวตัดดีอย่างนี้นะมีผิดแต่เนาะ ไอ้เราก็เปล่าเราไม่รู้อัตุบาคมาทั้งสุราไม่มีรู้แต่เส้นเลี้ยบเช่นนั้นเลยขณะกูมาเต็มเต็มหูไม่ใช่ได้กูเส้นยันเส้นจะได้ยังไม่ช่วงเช้าวันที่วันที่กูเส้นยันเส้นจะได้ยังไม่ไปรู้เส้นยันเส้นจะได้ไม่เลยส่วนจริงๆกูขณะกูหามาเต็มเต็มหูยังจะไปสุราหาอะไรเลยเนี่ยเส้นจะลอยกูกูหัวใจเนี่ยนั่นนี่ทว่าลามาละนั่นสอเรนั่นนี่ทว่าลามาละ เมื่อใจเนี่ยนั่นนี่ทว่าลามาละนั่นสอเรนั่นนี่ทว่าลามาละเส้นจะจีบกูขณะกูยึดว่าว่าแต่แกรู้ลับบัดเด่นเด่นมาหอบกูอภิญญาวสัสเซนารุพิเลนารุทารีจามุลุดูเรียลูจาร์เรมาเวนลุยานะเนาะเออเรื่องมันเด่นมันเด่นยงสบวยตัวเด็กกูเส้นยันเส้นจะจีบเช่นอาตุบัดเตียงกูนั่งลงเตียงเช่นรากาอุเพชานายเนี่ยรากาอุโชชานาย รากาโยชาตัวนั้นเนี่ยเดี๋ยวไปเนี่ยนั่งลงได้ผู้ลองมือเลยโยชาตัวไหมโยชาตัวนั้นเนี่ยเดี๋ยวไปเนี่ยฉันยังตาตาไอเสียกูชิบบอลอะไรไหมทุกทีเว้ยพออีรูดเดี๋ยวไปเนี่ยนั่งลงได้มามองดีมือเดียวเต็งทำไอ้สโลชินนั่งลงได้หาอ่ะมองดีอะไรฟังมือดีด้วยจังไปรู้มาฉันน่ะมาหอบหูเลยไอ้เราจะมองดูที่มองดีอะไรกูเพื่อนฉันในมือเว้ย มิตรแต่เว้นชิคเฮนซีได้เด็ดมิตรแต่ยาวความยาอัตโตรใจอาเมย์เอร่อมิตรนั่งลงนานเนี่ยสาธุบีโดนในนัยมาดานเนี่ยพออีโดยนั่งลงนานเลยฮะมองดีอะไรเกิดเส้นตัวเลยไหมมิตรแต่เว้นชิคเฮนเนี่ยชิลเลนเอเมียเดสิได้กูยาชินาเรคามาฉันยันตาตาอิสยามุสุราชิปอลามาวะเอร่อมโมเฟเนี่ยมองดีอะไรนั่งลงเนี่ยมาทำเอสโลชินเปรอมาฉันยันตาตาอิสยามุสุรายามามโหบูเร ทุกทีเว้ยอดีตยังเก็บไม่ได้จำไม่สโลชินลูกเดินหน้าเนี่ยลูกเดินหน้าข้าชามดีบุมาดีดีด้วยจังมาลูกเดินหน้าเรื่องเล่าเลยไหมลูกเดินหน้าเรื่องมาลูกผู้สวยพิจารณาเรื่องแต่ไหมพิจารณาเรื่องแต่ถูกพิจารณาจังสิ่งที่ฮะดีเยี่ยมไม่ยากูเด็กมองหาจังเชื่อปลาเด็กเช่นเดียวกันยาวเลยแต่จังว่าเอริมองหาเป็นชาวพุยาด้วยอดีตยังยาวจูดาจามะ อดีตปัญญายาบุญญาด้วยแต่ยานายาไหมเดียสาวดีพายาไหมเนาะตุดามียาญาญาไหมกรรมฐานเดียอัตโตะไหมอัตโตโลชิภาวนาเมียญาณียาละไหมตุดามียาปัญญาภาวนาเมียปัญญาดีปัญญาหนักขึ้นมโหะกุศลชาในเนี่ยโอ้น้าวสงฆ์ฮะแต่ภาวนาเดียรีเส้นมันกุดีมีเจ็บเช่นมามากังงานเส้นสัตว์ด้วยคนในเนี่ยอดีตยังกุยาชิเจ็บเช่น เป็นข้าราชการเรียนแบบนี้เลยที่บริโภคเส้นยันเส้นจะเจ็บเช่นพออีโรดเดือดวิหาผู้ลองมือเรียวแต่ไม่มือเรียวอารมณ์ชั่วช้าตัวไหนมาเลยไม่ได้เอเรื่องผู้ลองมือเรียวแต่ไม่มือเรียวชั่วช้าตัวไหนนั่นเองเดี๋ยวนี้ฉันน่าจะไอ้เสียมือสุรายาสีลามาพิบัติเอ๊ะแต่จะบอกลูกถ้าเราทำมหาสุรีชีกันอากุดูแต่ยาตัวมาอู่เพี้ยช้าเจ็บเช่นเพี้ยช้าอากุดู ตบาวาเดียริกูเลยเพี้ยช้าในมาพิเดแต่จะมุดียาเจกินดูเรื่องเปรตได้ดูดีดูเรื่องฉันยันตาตาเอเสียบูด้วยพาลูกมาเลยสุดรางารอดามโมหะสุดทีเดียริกูเพี้ยช้ากว่าดีกับพิเดสุดละกุศิกุงาตบาวาจ้าบีดอหรีฮัตกะตุลาเดยัสสัพยาเยอพีฉันน่าจะเอเสียเจียเดียบีกูเลนเนสินซาบีดอ โนบะระดามโหสารีกิริดาปุริยาริกุเพชานัยอังเจนจันจุกุอาทุนนัยยะปาสิกุงตะดีมิตตาปุยอังตัตตวามยาสวา
Piyangwa Chanda Javadi Tadwa Miyazwa Piyangwa Chanda Javadi Mitta Yichan Tunga Pshan Ninyan Javadi Mitta Yichan Tungabhyam Ninyan Javadi Eshi Chamba Sichanda Duya Sandabhi Vadi Eshi Chamba Sichanda Duya Sandabhi Vadi Honglanda dukha pingasa middha pongne du tingama Manodra dita vidam bhavayan du dukhandaka Middha pongne du tingama Supongpu ap middha dahu yaumyupa vengvila minhe Yaunjin shayong pongsong ya jenyao Tavidam jime otong nungtong miyaswa tadwa do yi มโนตระติญญะญะภิเสอิจิมินติเยเสนปิติญเสนะลุงติหุโตเยอัญญิอะตวินัยทุกขะเป็นกะสาเส้นทาวระอิญญะจิตาตายาป่วนลั้นฉันนาทุกขะติหุโตกุโมตระจาบันโนติผ่องลั้นดาวันตาศีมิวุโมงดูเนยะจินุเวจงผู้ป่วนญะกองติภิเสตุกะนะกาลิอ๋องลิเตยอเสตินจังปิติติหุโตยะนันโนติ Bhava-yandu-gong-swa-metvi-chang-lai-vi-ni-ja-va-se-gong-da-ti.